ယူရီနီယံကဆရာလေးနဲ့ဒန်ဆာကာရုံးကကျတော့အသက်က16နှစ်19နှစ်လောက်ဖယ်ရှိသေးတယ်။အိုက်တွန်းကတော့ကရတယ်2နှစ်3နှစ်လောက်ပေါ့။2နှစ်3နှစ်လောက်ကရတယ်။အရင်တော့ရန်ဝါသနာကြီးလို့သူ့ရဲ့စွဲချိုးကြီးကိုပောင်ပြီးတော့မိတ်ကဤတုံနဲ့မိတ်ကလိမ့်မယ်။ညမကြော်ညာရိုက်မယ်ဆိုပြီးတော့မိတ်ကလိမ့်နေတော့အဲ့ရလားခေါ်တာ။အဲ့ဒါအဲ့ရတွေလည်းမရိုက်လည်းမရိုက်လည်းရောက်ပတ်စံနေလည်းကုံအဲ့လိုမျိုးတွေဒီပြစ်ဘူးတဲ့။ရှိတယ်အမအရင်ဟိုးဟွာလွန်ခဲ့တဲ့16နှစ်19နှစ်လောက်ကအမရန်ကုန်မှာဒီအလက်ပြင်းတင်တက်တာလေတက်တော့အမကဒီဟွာရေနီယံကယူရီနီယံဒန်ဆာဂရုကဆရာလေးနဲ့လည်းအမကကတယ်ကတယ်အဲ့လိုမျိုးပေါ့တေယုံဆောင်နေပါလေအမအဲ့လိုအရင်တော့ MTV တွေပါတွေရိုက်ဖို့ကန်လန်းတာတွေရှိတယ်အိမ်ရအိမ်တော်တအားငယ်တော့မရဘူးလက်မှုပညာပဲသိပညာတက်ပြီးမနင်းမောင်နေကြိုက်တာလို့အဲ့လိုမျိုးလေးတော့ရှိတယ်ဒါပေမဲ့အခုကျတော့လမှုပညာတကယ်တကယ်လည်းလုံလဲလို့ရောအော်ငါရဲ့လမှုပညာလောက်ဘယ်အရာမှမလွယ်ကူဘူးအဲကိုတက်တဲ့အားဆိုတော့လွယ်ကူတယ်လေငါရဲ့လမှုပညာလောက်လွယ်ကူမလွယ်ကူဆိုတာကိုလမှုပညာတဏှာကြီးမှာစက်သိမ်းရတယ်ဆိုရင်အချို့ပညာရည်လေးတွေကစက်သိမ်းရဖို့အရေးကို3 4ရက်အခြေဆုံးလက်နဲ့ချွေးတတရရဲ့လောက်ရတာတွေရှိရေပေါ့နော်ဆိုတော့အော်ငါပညာလေးကတန်ဖိုးရှိရဲဆိုပြီးတော့မှအဲ့လိုအခုတော့ရတဲ့အခွင့်အရေးလေးပေါ့မှာကိုရဲ့လမှုပညာနဲ့လည်းအသက်မွေးဝမ်းကြောင်းပြုတယ်အများချစ်ပေးကြတဲ့ယုံကြည်ပေးကြတဲ့ဒီကြော်ညာတွေကိုလည်းလက်ခံရိုက်ကူးပြီးတော့အမရဲ့ဒီလက်မှုပညာနဲ့ရတဲ့ပတ်စံကိုကြတော့အမတို့မိသားစုရဲ့တိုးတက်မှုပေါ့နော်ဒီအမကြော်ညာရတာလေးရကြတော့ဒါအမရဲ့ pride အပိုင်းပေါ့အဲ့လိုမျိုး Union ကဆရာလေးနဲ့ဒန်ဆာကာရုံးကကြတော့အသက်က16နှစ်19နှစ်လောက်ဖယ်ရှိသေးတယ်အဲ့တုန်းကတော့နှစ်နှစ်လောက်ကြာတယ်နှစ်နှစ်3နှစ်လောက်ပေါ့နှစ်နှစ်3နှစ်လောက်ကြာတယ်အဲအဲ့လိုမျိုးပါပေါ့တရုတ်ဆောင်ကဝင်လို့ဖို့တော့စီစဉ်မရှိသူတို့က MTV MTV တချင် MTV ရိုက်ဖို့ဆိုပြီးတော့မှကန်လန်းတော့လေကိုကစမ်းလေ့ကျင့်တာတွေပါတွေတော့ဖြစ်ပြီးတော့မှအိမ်ကသဘောမတူလို့အိမ်ကသဘောမတူလို့ cancel လိုက်ရတာမမန်ရချူအကိုတဝမ်းခွက်တယောက်ရှိတယ်ချူတို့ကမိုးကုတ်ကလေကိုသူကမိုးကုတ်ကိုစားပြု Miss Universe အဲဟွာပေါ့နော်ဆရာပေါ့နော်ဟွာဆရာပေါ့နော်အဲ့လိုမျိုးဘယ်လိုလဲမသိဘူးမခေါ်တတ်ဘူးဆရာအိဟွာစိုင်းသူရာကိုတဲ့အဲ့အကိုနဲ့ချူနေကမောင်မတဝမ်းခွဲတော်တယ်အရင်တော့ရန်ဝါသနာကြီးလို့အမေမသိအောင်အဲ့အကိုနဲ့ချူနေနှစ်ယောက်ထဲပေါင်းပြီးတော့ချူရဲ့ဆွဲချိုးကြီးကိုပေါင်းပြီးတော့မိတ်ကဤတုံနဲ့မိတ်ကလိမ့်မယ်ညမကြော်ညာရိုက်မယ်ဆိုပြီးတော့မိတ်ကလိမ့်နေတော့အဲ့ရလားခေါ်တာအဲ့ဒါအဲ့ရတွေလည်းမရိုက်လည်းမရိုက်လည်းရောက်ပတ်စံနေလည်းကုံအဲ့လိုမျိုးတွေဒီပြစ်ဘူးတဲ့အချိန်တစ်ခုကြာမှလုတ်ခဲ့ရတာပေါ့အမေပြောတယ်ငါသမီးနဲ့မင်းမပြောဘူးလားတဲ့ဒီကံနဲ့ဒီလိုအခြေအနေမျိုးပါလာရင်လည်းဖြစ်ကိုဖြစ်တယ်တဲ့ဟိုဘယ်လိုပြောမလဲကိုလှုပ်ချင်တော့မဖြစ်ဘူးကိုမလှုပ်ချင်တော့ဘူးကိုကကိုအေးအေးဆေးဆေးလေးနေပြီဆိုတော့မှသူ့အနေသူဖြစ်တာချူအိုက်မှနားလေလိုက်တော့အော်လို့ဟိုအလိုကြီးရရနေတယ်ပေါ့နော်ငါဖြစ်ချင်တဲ့စိတ်တွေတအားများရင်ငါပဲပြင်မန်းတာပေါ့အဲ့တော့ငါဘက်ကစူးစမ်းမှုမလျော့ပဲနဲ့တနေ့ငါအကောင်းဆုံးလေးလှုပ်သွားရင်ရတာပဲလေပေါ့ကိုဖြစ်ချင်တဲ့ရည်ရွယ်ချက်ဘာပဲဖြစ်ဖြစ်ပေါ့နော်ပညာတော့ရတာပေါ့နော်အဲ့လိုမျိုးကြော်ညာဇလန်းတူလေးတွေကတော့ငါဘုတ်လောက်ရိုက်ရတယ်ငါဘုတ်လောက်ရိုက်နေသေးပေါ့နော်တင်ပြီးတဲ့ဟာလည်းရှိတယ်မတင်ရသေးရိုက်နေသေးဟာတွေလည်းရှိတယ်လိုက်စီးလေးတွေကတော့ခုနှစ်ခုရှစ်ခုလောက်တော့လက်ခံထားတယ်။အဲပြီးတော့အဲ့ဒီလက်ခံတဲ့နောက်ပိုင်းမှာလဲလုပ်ငန်းရှင်တွေကအဲ့လိုကိုနဲ့လက်တွဲပြီးမှစင်ပြေလို့ဆိုပြီးတော့နှစ်ထပ်ကွန်းနှစ်ထပ်ကွန်းပေါ့နော်အဲ့လိုမျိုးကိုကိုလှုပ်လာအပ်တာလေးတွေအပေါ်မှာကိုပို့ပြီးတော့မှပီတိဖြစ်တယ်။အော်ကိုကိုအခုလိုမျိုးလေးဟိုနာမည်ကြီးမင်းသမီးလည်းမဟုတ်ဘူးလေနော်။အဲကိုရဲ့စေတနာပေးတဲ့အပေါ်မှာသူတို့ကပြန်ပြီးစေတနာတုံ့ပြန်တာကိုဟိုလက်သူကကိုပေးလိုက်တဲ့လူရဲ့စေတနာကိုလဲသူတို့ကလက်ခံနေပြင်သူတို့ဘက်ကလည်းတုံ့ပြန်လာတယ်ဆိုတော့လေအလုပ်ရှင်တွေကိုလည်းဘာဖြစ်ဖြစ်ကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးသူနဲ့ကြော်ညာပြီးနောက်ပိုင်းမှာပို့ပို့ပြီးတော့ဈာတ်တက်တဖို့အဲအဲ့လိုမျိုး3 4စာ3 4ပြန်ပေါ့နော်အောင်မြင်ပါစေလို့သူတရားနေပဲဆူတောင်းပေးပါတယ်ကြော်ညာပေးလိုက်တာဖြစ်ဖြစ်မြောက်ကြီးဖြစ်သွားတာပြောပြောအရင်ဖြစ်သွားတယ်အော်အရင်ဖြစ်သွားတယ်ဖြစ်တယ်အဲ့တချို့ဆိုရင်လေဖိဘက်တွေပြန်မေးရတယ်မမအစီပြေလားအဲ့လိုမေးစရာမလိုဘူးအဲညီမလေးတအားပြည်တာတအားကြိုက်တာရဲ့အဲ့လိုမျိုးတွေဆိုတော့လေဝမ်းသာတယ်အဲ့မှာရားတဲ့လူပညာကြီးလေးကိုကိုစီသူကဘန်ကောက်ကနေပြီးတော့အလေခဏလာတော့လေဒါကကိုစီသူကဒီလိုမျိုးလေးတွေစပြီးတော့ဂျန်တော့နဲ့တွေ့တော့ချူကမကျွမ်းဘူးလေနော်မကျွမ်းတော့အဲ့ဒါကိုစီသူကပဲချူကိုဆဆရရာတင်ပေးတယ်ဂျန်တော့နဲ့ချူနဲ့ကိုလမ်းပြပေးတယ်ကွန်တက်တွေလုပ်ပေးတယ်ဒါကိုရဲ့ဆရာပဲပေါ့နော်ကျေးဇူးရှင်စရင်ထဲမှာပါတယ်အားအကြောင်းမလို့ချူကဟိုးရင်တော့ကလည်းဂျန်တော်လေးနဲ့လက်တွဲတော့ကလည်းရသမျှကိုစီကိုအမြဲတမ်းအမြဲတမ်းတက်လန့်ပြီးတော့ကြော့တယ်ပေါ့နော်ခုလဲချူကတယောက်တည်းတယောက်တည်းလောက်ရလဲတယောက်တည်းလောက်ရတဲ့နုပညာကြီးကိုကိုစီသူလာတော့လေးတော့အမိရတော့ခါတိုင်းကကေပေးကနေလက်လန့်လွှဲတာခုတော့ခြေဆုပ်လက်နဲ့ကြော့လိုက်ရတယ်အဲအဲ့လိုမျိုး